မင်္ဂလာပါဒီနေ့ကျွန်တော်လုပ်ပြမယ် animation ကတော့ GIF Animation လို့ရှိပါတယ်ဒါခုနောက်ပိုင်းတိတ်တော့မသုံးကြတော့ဘူးဗျဒါပေမဲ့သိထားတဲ့အခါကျရင်ဒီ social media တွေမှာလုပ်တဲ့ animation လေးတွေဒီမျိုးလေးဒီမှာလုပ်လို့ရမှာဖြစ်ပါတယ်အခုကျွန်တော်လုပ်ပြမှာဒီပီဇာလေးပါနော်ပီဇာအစိတ်လေးတစ်စိတ် animation နဲ့ဖြစ်သွားပြီးနောက်ဆုံးပီဇာတစ်ချက်ဖြစ်သွားတဲ့ပုံစံမျိုးလုပ်ပြမှာဖြစ်ပါတယ်အရင်ဆုံးဒီပီဇာ background လေးကိုကျွန်တော် Photoshop လေးကိုထည့်မယ် size လေးယူမယ်ဗျပထမဆုံး size က1200 900ဆိုတဲ့ size လေးယူပါမယ်social media မှာတင်မှာဖြစ်တဲ့အတွက်72 resolution ကိုယူပါမယ်ပြီးတော့ဒီကကျရင် RGB color ဆိုရပါပြီကျွန်တော်တို့ create လုပ်လိုက်ပါမယ်ပြီးရင် background လေး paste လုပ်မယ် okay ကျွန်တော် background မထိတော့ဗျအဲ့တော့ကျွန်တော် background lock ချထားမယ်ပြီးတော့ slide တစ်ခုချင်းစီကျွန်တော်တို့ copy ကူမယ်ဗျကျွန်တော်ဘယ် slide ကနေပြီးတော့သွားခြင်းနဲ့ဒီ slide ဆိုရင်ကျွန်တော်ဒီ slide ကနေပြီးတော့ copy စကူပါမယ်နောက်တစ်ခုနည်းနည်းလေးချင်းကျွန်တော်တို့မှာစီသွားမယ်ဗျနည်းနည်းချင်းကျွန်တော်စီသွားပါမယ်ဒါနဲ့ပြင်ထွက်မယ်ဗျဒါတို့ပြင်နေထွက်မယ်โอเคအဲ့ဒါဆိုကျွန်တော်ပီဇာလေးတွေနည်းနည်းလေးကြီးလိုက်သူ size လေးနည်းနည်းလေးကြီးလိုက်မယ်နေရာလေးကောင် slam မှ size လေးနည်းနည်းလေးကြီးဒီကောင်လေးကိုအထဲလေးနည်းနည်းလေးပြန်ဝင်လိုက်โอเคလောက်ဆိုရင်အဆင်ပြေပြီဗျโอเคကျွန်တော် timeline လေးပေါ်ပြကျွန်တော်ကတော့ timeline ပေါ်လာပြီလားတကယ်လို့ကိုယ်စီမှာမရှိဘူးဆိုရင်ကျွန်တော် window တွေက timeline ဆိုလို့ဆိုတာတော့ပြောပေါ်လို့ရပါတယ် timeline ပေါ်လာပါကျွန်တော်အခုလုံးမှာက frame animation ဖြစ်ပါတယ်ဒီမှာ animation လုပ်လို့ရနှစ်ခုရှိပါတယ်video timeline animation ရယ် frame animation ကျွန်တော်အခုတော့ frame animation ဖြစ်ပါတယ် frame animation ကိုယူမယ် click ချက်နှိပ်လိုက်ပါအဲ့ဒါဆိုကျွန်တော်ပထမဆုံး layer ဝင်သွားပါလိမ့်မယ်သူကဒီမှာကြည့်ပါကျွန်တော်အကုန်လုံးဝင်နေပါတယ်ကျွန်တော်အကုန်လုံးဝင်နေမှာတ layer ချင်းစီသွားမှာဖြစ်တဲ့အတွက်ဒီကောင်ကိုပထမဆုံးကျွန်တော်ပြချင်တဲ့ layer တစ်ခုပဲယူပါတယ်ပြီးရင်ကျွန်တော် new layer အသစ်ယူပါတယ်ပထမတစ်ခုကိုဖြောင်းမယ်ဒုတိယတစ်ခုပေါ်ပါမယ်ကျွန်တော်ဒုံချင်းသွားမယ်အနေထားပါနောက်တဲ့ layer အသစ်တစ်ခုယူပါမယ်ခုနောက်တော့ဖြောင်းနောက်ဒုံဖော်နောက်တဲ့ layer အသစ်တစ်ခုယူပါမယ်တစ်ခုချင်းစီဖြောက်ပြီးတော့ကျွန်တော်ပေါ်ခြင်းတဲ့ layer ကိုတစ်ခုချင်းစီဆက်လက်မှတ်သွားပါဟုတ်ပါပြီအဲ့ဒါကျွန်တော် run ကြည့်အောင်ဗျပထမဆုံး frame ဆက်လက်ပြီး play sign လေးကျွန်တော်နှိပ်ကြည့်အောင်ရမ်းမြန်နေဗျနော်ကျွန်တော်ရမ်းမြန်ပါတယ်အဲ့တော့ဒါလေးကို stop ပြန်လုပ်အကုန်လုံး select မှတ်ပါအကုန်လုံး select မှတ်ပြီးတော့ကျွန်တော် size လေးချိန်အောင်5 second လောက်ကျွန်တော်တို့ပေးမယ်ပြင် run ကြည့်မယ်အဲ့ဒါလည်းနှိပ်သွားပြီ5 second ဆိုတော့လည်းနှိပ်သွားပြီပြီးတော့တစ်ချက်ချင်းနှိပ်သွားတယ်တက်အကုန်လုံးဝင်သွားတယ်နော်အကုန်လုံးဝင်သွားပြီဟုတ်ပြီကျွန်တော်တို့ကနောက်တစ်ခါတော့နည်းနည်း file လောက်မပေးဘဲနဲ့ကျွန်တော်တို့others မှာကျွန်တော်တို့0.3လောက်ကျွန်တော်ပေးကြည့်အောင်ပြီး run ကြည့်မယ်ဒါလေးဆိုမစိုးဘူးဗျာနော်မနေတော့မမြန်လို့အချိန်လေးဖြစ်သွားပြီโอเคပါโอเคအဲ့မှာကျွန်တော်ကြည့်ရမှာဒီမှာ forever ပါဒါက play store ဖြစ်ပါတယ်
stop ဒီကောင် forever နဲ့ once 3 time forever ရှိပါတယ် once တော့ချိန်ပဲ run မှာဖြစ်ပါတယ် animation တစ်ချိန်ပြီးသွားရင်သူရက်သွားလိမ့်မယ်ဗျနောက်ဆုံး frame ကျရင်သူရက်သွားလိမ့်မယ်3 time ကတော့3ချိန် run မယ်ဗျ animation 3ချိန်သွားမယ်3ချိန်ပြီးသွားရင်သူရက်သွားလိမ့်မယ်နောက်ဆုံး forever ကကျွန်တော်တို့ pause မလုပ်မချင်းrun လို့ရတယ်ဒါမှမဟုတ်ရင်ကျွန်တော်တို့ဒီမှာဘယ်နှချိန် run နေလဲ pray ကို5 times လား3 times လား2 times လား1 times 1 time ကကျွန်တော်ပါပြီးတော့2 times လား4 times လားကျွန်တော်ကြိုက်တဲ့အချိန်ပြောင်းပြင်လို့ရပါတယ်ဒီမှာနော်အဲဒါကျွန်တော်လုပ်တဲ့ animation တစ်ခုပြီးသွားပါပြီအဲဒီ animation ကိုကျွန်တော်တို့ web ပေါ်တင်တော့မယ် save ဖို့မယ်ဆိုရင်ဘာနဲ့ save လဲဆိုတော့ file တွေက export တွေက save for web ဆိုတာရှိပါတယ်အဲ save for web ကနေပြီးတော့ GIF animation ဖြစ်ပါတယ်ကျွန်တော်တို့လုံးမှာ color အကုန်လုံး transparency ဘာညာအကုန်ဖြည့်သွားရင်ကျွန်တော် save လို့ပေးလိုက်ပါကျွန်တော်အခုလောလောဆယ် desktop ပေါ်မှာ save ပါမယ်ပြီးရင်စစရေး pizza animation ဆိုပြီးတော့pizza ဆိုပြီးတော့ကျွန်တော်နာမည်ပေးလိုက်ပါမယ် pizza GIF file ဆိုပြီးတော့ကျွန်တော်နာမည်ပေးလိုက်ပဲပြီးရင် save လိုက်ပါမယ်အဲဒါဆိုကျွန်တော်တို့ desktop ပေါ်တော့ကြည့်အောင်ဗျာရပြီလားလို့ desktop မှာ pizza GIF run နေပါပြီကျွန်တော် browser မှာ run မှာဖြစ်တဲ့သူ့ browser ကိုကျွန်တော်ဆွဲတင်ကြည့်အောင် browser မှာ run ကိုဖွင့်ကြည့်လိုက်ပါ browser မှာ run ပါတယ်ဗျာဒါဆိုရင်ကျွန်တော် GIF animation တခုလို့တော့အခုဆိုရင်ရတော့ပါပြီအားလုံးကျေးဇူးတင်ပါတယ်